မင်္ဂလာပါခင်ဗျာပရလောကဝိတုဇာလန်လေးကိုတင်ဆက်ပေးရမချိန်ကြာရတော့လာပါပြီဒီညတင်ဆက်ပေးမဇာလန်လေးကတော့စာရေးသူမင်းတန်ကျော်ရဲ့သေခြင်းတန်ကသေချာရာဆိုတဲ့ပရလောကဇာလန်လေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်သူ့နာမည်ကကိုလွန်ဘာသာရေးကိုကန့်ဆိုင်တယ်အတောက်စားပြောပါကင်ရှင်းတယ်လောင်းကစားမလုပ်တတ်ဘူးဒါကြောင့်ရွာမှာကိုလွန်တယောက်တရင်မှွေပါတယ်အချိန်ကလွတ်လပ်ရေးရပြီးကစားကာလဖြစ်ပြီးတော့ရောင်စုံတဘုံတွေမြမပြီးနှစ်ရံပြားမှာထကြွားတောင်းကြတဲ့ချိန်ဖြစ်နေပါတယ်ဒီနေ့မှာတော့အဖွားလုပ်တဲ့သူကကိုလွန်ကိုခင်းတော်တဲ့ကိုအဖော်ရင်းနဲ့တူတူခင်းခွေဖို့အတွက်တောက်ခံလိုက်ပါတယ်ထင်တော့ကကိုလုံးတို့ရွာနဲ့မင်းမွေးဖြစ်ပြီးတော့ကိုလုံးတယောက်တော်လေးကိုရောက်တဲ့အခါနွားတွေကိုဖြုတ်ပြီးတော့လန်ထားတယ်။လူကြီးတသက်ထင်းချောက်တွေကိုလိုက်လံကောက်ယူတယ်။အဲ့ချိန်မှာကိုလုံးတယောက်သဘုံလေးထောင်းထားတဲ့မိုင်းကိုနင်းမိပြီးတော့ပောက်ကွဲပြီးနေရာမှာပဲပွေချင်းပြီးတည်ဆောင်းသွားပါတယ်။ကိုလုံးကဘယ်ယောဂါမှမရှိဘူး။ကျမ်းမာရေးကောင်းမွန်တယ်။တေကံမရောက်သေးခြင်းနဲ့ကိုလုံးကိုဘလို့မှရှင်တွေစဉ်းစားလို့မရဘူးဒါပေမဲ့ကိုလွန်းတည်ဆုံရတယ်ကိုလွန်းနဲ့တူထင်းတိုက်သွားကြသူတွေတေသူဒဏ်ရာရသူစိတ်ယုံရသူနဲ့ရောက်ကုန်ပါတယ်အဖွားလုပ်တဲ့သူကကိုလွန်းရဲ့တရင်ကိုကြားကြခြင်းပထမအုပ်ဆုံးမယုံဘူးဒါပေမဲ့အတူသွားကြသူတွေတိကျတဲ့ဒဏ်ရာမရဘဲနဲ့ပြန်လာသူတွေကလာရောက်ပြောပြတော့မှကိုလွန်းတည်ဆုံသွားတယ်ဆိုတာယုံကြည်သွားပြီးတော့တားကိုတွေ့လို့တဲ့စိတ်နဲ့ညာကြီးမင်းကြီးပဲတယောက်ထဲမှာကြောင်မယုံနဲ့တောင်မွှေးတစ်ချောင်းကိုအားပြုပြီးတော့မြို့စည်ရုံကိုလိုက်သွားပါတယ်။အဖွားမှာတော့သာသမီ၃ဦးထွန်းကရာကိုလုံးတို့တဲ့တာယောက်ျားလေးပါတာကြောင့်ကိုလုံးကိုချစ်လက်ချစ်တယ်။အားလည်းကိုရယ်သူကိုယ်တိုင်ခင်းတော့ကိုလွှတ်လိုက်ရို့ကိုလုံးတေးရတယ်ဆိုပြီးတော့ယုံကြိုးမြာဖြစ်နေပါတယ်။စည်ရုံကိုရောက်တဲ့အခါညစ်တော်နှစ်နေပြီးလျှက်စစ်မီးကမလာလို့ပေါင်ကြီးမကြီးတဲ့မှာအဖွားကစံတော်ဝါနဲ့အလောင်းတွေထားရရင်ခွေရုံကိုသွားပါတယ်။ရင်ခွေရုံမှာအခြားကိစ္စတွေနဲ့တည်ဆုံတဲ့လောင်းတွေစေယုံတက်နေတော့ယောဂကြွမီတည်ဆုံသွားတဲ့လောင်းတွေစုစုပေါင်းအလောင်း၄-၅ခုကရှိတယ်။ဒါတွေကိုကြောက်စပွဲရှိကြီးပေါ်မှာတန်းစီပြီးချထားတယ်။အဖွားကစေယုံဆောင်ကိုအကျိုးကြောင်းပြောပြပြီးတော့တာဖြစ်သူကိုလုံးလောင်းကိုတွေ့လို့ကြောင်းပြောပါတယ်။အဖွားကပေါင်ကြီးထဲမှာကိုလုံးလောင်းဘယ်နေရာမှာရှိတယ်ဆိုတာမသိဘူး။ဒါပေမဲ့အာမလျှော့ပဲနဲ့တွေ့သိမှကိုခန္ဓာတွေကိုကန်ဆန်းကြည့်တယ်မျက်နှာတွေကိုကန်ဆန်းကြည့်တယ်ပြီးတော့ရင်မက်လက်မောင်းခြေထောက်တို့ကိုကိုင်တယ်ကိုလုံးကမပိမောကခန္ဓာကိုတည်ရှိပါတယ်အလောင်းသုံးလေးခုလောက်ကန်ဆန်းပြီးတဲ့အခါကိုလုံးကိုတွေ့တယ်ကိုလုံးခြေထောက်မှာဓာတ်ခုတ်ရာအမှားရုပ်တစ်ခုရှိတာကိုအဖွားကမှတ်မိတယ်ဒီအခါမှာအဖွားကကိုလုံးကိုတွေ့ပြီးဆိုပြီးတော့အားရပါးရဖက်ပြီးငိုပါတယ်။ဖြစ်ရလေတားလေရဲ။ကျမ်းမာရေးကလည်းကောင်းအသက်ကလည်းငယ်ငယ်နဲ့မတည်သေးတဲ့အချိန်မှာအသေးဆုံးနဲ့တည်ရတယ်။ကိုကြွေးပါရင်လည်းဒီဘဝဒီများနဲ့ပဲပြည်ပါစီတော့လို့အမေဆုတောင်းပါတယ်တားလေရဲ။အဖွားကကိုလုံးရဲ့တတ်မှတ်ကိုခန္ဓာကိုဖက်ပြီးတော့အားရငိုပြီးတော့တူဦးလေးပြန်လာခဲ့ပါတယ်။အဖွားတယောက်တကယ်တော့တားလေးကိုလုံးတည်ဆုံတာတေကံမြောက်သေးဘူးဒါပေမဲ့တေးရတယ်အေးလေတချို့ကြတော့လေတေးလောက်ပြောလောက်အောင်နိုင်ရရပေမဲ့တေးချင်းမတန်သေးတော့လေမတေးရဘူးလို့ပြောပြီးတော့ရင်တို့မနာဖြစ်ခရပါတယ်နောက်ထပ်ကျွန်တော်ဦးကြီးကသူ့မိကဦးသွတော်ဖြစ်ပါတယ်သူကမြို့မှာကုံတုံဆိုင်ဖွင့်ထားတယ်ဈေးရောင်းရင်းနဲ့သူကဝါသနာရအဖို့လည်းထူပါတယ်သူထူလို့တဲ့ရုပ်တွေမှာဈေးခွက်ရုပ်ကြာရုပ်သမင်ရုပ်မင်းသားရုပ်မင်းသမီးရုပ်စတာတွေဖြစ်ပြီးတော့အဖို့ထူတဲ့ခါမှာအယုတ်တွေကိုအချောကန်ပြီးတလားကိုတချင်ကြရန်ကုန်မြို့ကိုသွားရောက်ပြီးတော့လောင်းချတယ်ရွှေတကုံဖျားတောင်ပတ်ဆောင်ထဲမှာသူ့ဖောက်တဲ့ယူနေကြအယုတ်ဆန်တွေရှိပါတယ်
တနေ့မှာတော့ဦးသူတော်ကညဘက်လာတဲ့ကုန်ရထားနဲ့ရုပ်ရောင်မို့တို့ရန်ကုန်ကိုသွားတယ်။ရထားထိုင်ကဦးသူတော်နဲ့ခင်မင်းရင်းနှီးနေပြီဖြစ်လို့သူနဲ့တူရထားထိုင်တွဲကနေစိတ်နဲ့လိုက်ပါဖို့ခေါ်တယ်။ဦးသူတော်လည်းရထားထိုင်တွဲမှာအရုပ်တွေထည့်ထားတဲ့တက်တာပေါ်မှာအကြနာထိုင်ပြီးတော့ရန်ကုန်ကိုလိုက်ပါခဲ့ပါတယ်။ဦးသူတော်ကရထားထိုင်တွဲမှာလိုက်ပါလာပြီးတော့ရထားထွက်လာပြီးမကြခင်ရထားလိုက်ခွင့်ကိုရောက်မှာတပုံတွေကခြုံခေါ်ပြီးတော့ရထားကိုတက်တက်နဲ့ပြစ်ခတ်တယ်။အဲ့ချိန်ကလွတ်လည်ရပြီးကစားဖြစ်လို့ရောင်စုံတပုံတွေနေရာအနှံ့ပြားမှာတောင်းကျနေတဲ့အချိန်ဖြစ်ပါတယ်။တက်တက်ကြည်စံတွေကရထားထိုင်နဲ့ဦးသူတော်ကိုမှန်းနေ။ရထားထိုင်ကနေရာမှာပဲပေါ်ကြီးမီးပေးဆောင်ပြီးတော့ဦးသူတော်ကိုတောင်းဝင်ရှိသူတွေကဆစ်ဆဲကြီးရှုတဲ့ကအသက်ရှူနေတဲ့ကြောင်တွေ့ရှိရတယ်။ဒါကြောင့်စေယုံကိုအများဆုံးပို့ကြတယ်။ဆရာဝန်ဆရာမတွေကဦးသူတော်ရဲ့ဝမ်းပိုက်ထဲကကြည်စံ14တောင်းကိုခရခက်စဲခွဲထုတ်ယူရတယ်။ကြည်စံ14ချက်ထိမှပြီမဲ့မတည်တဲ့ဖြစ်ကမယုံကြည်နိုင်စရာဖြစ်ပါတယ်။ဒါပေမဲ့တကယ်တော့ဒါကလည်းမှန်တရားပဲ။ဦးသူတော်ရရှိတဲ့တနတ်တရားတွေနဲ့တည်လောက်တဲ့တည်ချိန်မတန်သေးလို့မသိဘူး။စေယုံကကြည်စံတွေခွဲထုတ်ပြီးကာလတကြာစေကူတမှုခံယူပြီးပြန်လဲကျမ်းမာလာကစေယုံကဆင်းလာတယ်။ဦးသူတော်ကကျမ်းမာဝါပြောပြီးတော့ဘာယောဂါမှမရှိဘူး။သူဝါသနာပါတဲ့အဘူးထွဲ့လောက်ကိုသာဆက်လက်လုပ်ကန်နေပါတယ်။ဦးသူတော်အကြောင်းကိုကြားရတဲ့မိတ်ဆွေပေါင်းကလည်းမယုံကြည်နိုင်ပေမဲ့တကယ်ကိုဖြစ်ပျက်နေခြင်းဖြစ်ပြီးအံ့ဩစွာနဲ့ယုံကြည်သွားတယ်။မယုံကြည်သူတွေကိုဦးသူတော်ကသူ့အင်းကြီးကိုလှမ်းပြီးတော့ဝမ်းပိုက်ကတရားတွေကိုပြပါတယ်။ဒါပေမဲ့တေချင်းတရားကကွေးတော်လက်မဆက်မီဆန့်တော်လက်မကွေးမီမျက်စိတမတ်လျှက်ရက်တွေမှာဖြစ်ပေါ်တတ်သည့်ဖြစ်ရာဥတ္တရတေဆုံတာကအံ့ဩစရာကောင်းတယ်။တနေ့တော့ဥတ္တရကအဘူးရုပ်တွေကိုတက်တန်နဲ့ထည့်ပြီးတော့တေဆောင်ကသူ့ရောင်းနေကြဆိုင်မှာရောင်းချဖို့ရထားနဲ့ထွက်လာတယ်။အဲ့ချိန်မှာတော့ဥတ္တရတက်က60ရွယ်ကိုရောက်လာပြီ။ဘာယောဂါမှမရှိဘဲနဲ့ကျမ်းမှာဝါဖြိုးနေစေရှိပါတယ်။သူ့ရောက်သွားချိန်မှာကျေတပုံဖျားမှာတပေါင်းပွဲတော့ကျင်းပနေတဲ့ချိန်။ဒါကြောင့်ပြောဝရှင်ဘွေလည်းရှိတယ်ကြည်ကျင်ဘွေတွေကဥသူတော်ကြည်ကျင်ဆုံးမှာမြို့တော်တန်အောင်ဇက်ဘွေဖြစ်ပါတယ်သူကအဲ့ဒီညမှာမြို့တော်တန်အောင်ဇက်ဘွေကြည်ရန်အားခဲထားတယ်ဥသူတော်ကအဘူးရုပ်တွေကိုရှင်တော်ဘုရားဇေရဲ့တောင်မဆောင်းထဲမှာရှိတဲ့ရောင်းနေကြဆိုင်မှာတောင်းချပြီးတဲ့အခါဘွေကြည်ဘွေအတွက်မြို့တော်တန်အောင်ကနေတဲ့ဇက်ယုံစီကိုဖတ်လာတယ်ရေယုတ်ဆိုင်ကဆိုင်ရှင်ကလည်းဥသူတော်နဲ့ခင်မင်းနေပြီဖြစ်ရာဆိုင်ကိုသိမ်းပြီးတော့ပွဲစည်းတန်းလျှောက်ကြည့်မယ်လို့ပြောပြီးဥတ္တရောနဲ့လိုက်လာတယ်။ပွဲစည်းတန်းမှာအထည်ဆိုင်အလှကုန်ဆိုင်ကစားစရာရုပ်ဆိုင်တနက်ခါတော့ရောင်းချတဲ့ဆိုင်ကစပြီးတော့ချားတွေရဟတ်တွေအစုံလင်ရှိပါတယ်။ဥတ္တရောကပိုက်ဆက်လာတယ်။ဒါကြောင့်အဲ့ဒီဖျားပွဲမှာရှိတဲ့ဒန်ပေါက်စားကြရန်သူနဲ့လိုက်ပါလာသူကိုအဖို့ရှိတယ်။ရုပ်ဆိုင်ရှင်ကဒန်ပေါက်နဲ့မတည့်တာကြောင့်မစားတော့ဘူးလို့ပြောတယ်။အကြောင်းဥသူတော်စာရာကိုထိုင်ဆောင်တယ်ဥသူတော်ကဒံပေါက်ကိုအဝါစားပြီးတော့ပွဲစည်းတန်းကိုဆက်လျှောက်လိုက်ရာပွဲစည်းတန်းမှာပြောင်းမှုတွေကိုမိဖို့ရောင်းနေတဲ့ဆိုင်ကိုတွေ့လို့ပွဲကြည့်ရင်စားဖို့အတွက်ပြောင်းမှုပုံနဲ့တခြားအစားအစာတချို့ကိုဝယ်ယူလိုက်ပါတယ်အယုတ်ဆိုင်ရှင်ကပွဲစည်းတန်းကိုလှည့်လည်ကြည့်ရှုပြီးတဲ့နောက်ဇက်ပွဲကိုမကြိုက်ဘူးပြောပြီးတော့ဥသူတော်ကိုထားခဲ့ပြီးနှုတ်ဆက်ပြီးပြန်သွားပါတယ်အဲ့တော့ဥတ္တရကဇယုံနယ်ကိုဝင်လာပြီးနောက်တန်းကပလက်ကလထိုင်တလုံးကိုဝယ်ယူပြီးတော့စိတ်နဲ့ထိုင်ပြီးပွဲကြည့်တယ်။မြို့တော်တင်အောင်ကအဲ့ညမှာအော်ဗရာကိုလာထွက်ကလေးရဲ့မြင်းမော်တင်ကိုကပြမှဖြစ်ပြီးတော့ပြဆက်ကိုပွဲကြည့်ပရိသတ်တွေရဲ့တောင်းဆိုကြရမိုးလားတင်လားမြူလားကိုကပြမှဖြစ်ပြီးနောက်ပိုင်းမှာလည်းတခြားပြဆက်တစ်ပုဒ်ကိုမော်လင်းကပြမှဖြစ်လို့ပွဲကြိုက်တဲ့ဥတ္တရအကြိုက်တွေ့နေပါတယ်။ဥတ္တရတရားသူဝယ်ထားတဲ့ကလေးထိုင်မှက25ဖြစ်ပြီးတော့သူ့ဘေးကကလေးထိုင်မှ24မှာထိုင်သူမျိုးသားတအုပ်နဲ့ပွဲမထက်မီမိတ်ဆွေဖွေရမှာသူကဘယ်မျိုးမှနေထိုင်ကြအောင်ဘယ်လောက်ကိုလုံးကညာအပူရုပ်ထုရန်အယံကိုဝါသနာပါချောင်းနဲ့ထုပြီးသားအယုတ်တွေကိုရွှေတုံဖျားတောင်ပတ်ဆောင်နဲ့မှရှိတဲ့ဘယ်အယုတ်ဆိုင်မှာရောင်းချကြောင်းကိုစာယူပြပြကဒီကလုံးနဲ့မိတ်ဆွေဖြစ်သွားတယ်အဲ့နောက်ပွဲထွက်ပြီးဖြစ်တာကြောင့်ဥတ္တရကပြောင်းမှုပုတ်ကိုစားပြီးတော့ပွဲကြည့်တယ်။မိုးလင်းလို့ပွဲကြည့်ပရိသတ်တွေပြန်ကြတဲ့အခါ
မူသူတော်ကပတ်လက်ကလထိုင်ကနေလုံးဝမထဘူးသူ့ဘေးကမိတ်ဆွေကမူသူတော်ကိုအိပ်ပျော်နေတဲ့ထင်နဲ့အခုံးကိုကင်လုခါပွဲပြီးပြီဖြစ်လို့အိမ်ပြန်ဖို့ပြောတယ်ဒါပေမဲ့လုံးဝနှိုးမရတော့ဘူးမူသူတော်ကိုစစ်စစ်ကြည့်ရာသိဆုံးနေပြီအကြောင်းတွေ့ရတယ်ဒီမှာနေမဲ့သူ့ဘေးကမိတ်ဆွေကမူသူတော်သိဆုံးနေကြောင်းတာဝန်ရှိသူတွေကိုတရင်ပို့ကညကပြပြထားတဲ့အချက်လက်တွေတိုင်းမူသူတော်ရဲ့မိသားစုတွေထံစုံစမ်းပြီးတော့အကြောင်းကြားလိုက်ပါတယ်တနတ်တရားနဲ့ဘိုက်ထဲကကြီးစံ14တောင်းခွဲထုတ်ယူခဲ့ရတဲ့အထိပြစ်ခဲ့ပေမဲ့မတိပဲနဲ့အသက်ပြင်ရှင်လာခြင်းကတေချိန်မတန်သေးလို့ဖြစ်ပါတယ်ပေမဲ့ချိန်ကိုရောက်ရှိလာတဲ့အခါဘလို့မှရှောင်ခဲလို့မရပဲအေးဆေးစွာပေါ်ကြည့်နေနဲ့ပြေဆုံးသွားရတဲ့မူသူတော်ရဲ့ဖြစ်ရပ်ကိုလူတို့ပါဆက်ပြားမှာအခုလိုပြောစမှတွေ့နေပါတယ်ကျွန်တော်ကတော့ဦးကြီးဦးသူတော်တေဆုံကြောင်းပြည်သူချင်းမှာသူ့မိသားစုနဲ့တူရန်ကုန်ကိုလိုက်လာတယ်ပြီးတော့ဦးသူတော်ကိုကောင်းမွန်စွာတကြိုပေးခဲ့ပါတယ်နောက်နေ့မနက်မှာတော့ရန်ကုန်ကိုရောက်တိုင်းသူ့နေချာတိုင်းရွှေတကုံဖျားကိုသွားပြီးပြဖို့တယ်ပြရပြီးတော့ဖျားတောင်ဝက်ဆောင်တန်းကပြန်လဲဆင်းလာတဲ့အခါမြို့တော်တိုင်အောင်ကားပြနေတဲ့ဇပွဲကိုဝင်ကြည့်တယ်ဦးကြီးဦးသူတော်ယမနီညာကထိုင်သွားတဲ့နေရာဖြစ်တဲ့ကလထိုင်အမှတ်25မှာကြည်ရလဲရည်ရထားပါတယ်။ဒါပေမဲ့ဇက်ရုံတွင်ဝင်လိုက်တဲ့ဆိုရင်ဇက်ရုံထဲမှာရိုးရိုးတဲတဲဖြစ်ပြီးတချို့ကဆင်ထားတဲ့ကလကားတွေကိုဖြုတ်တယ်လို့တချို့ကမိတွေကိုကောဆိုင်သမားတွေကဆိုင်ပစ္စည်းတွေကိုကောတင်းနေပါတယ်။ကျွန်တော်ကဘလို့ဖြစ်တယ်ဆိုတာသိလို့လို့ဆိုင်သမားကိုတွေ့မရ။ဒီနေ့မနက်စောစောမှာမင်္ဂလာတော်လေးရင်ကွင်းကလေးတစ်စင်းပြတ်တတော်ဆက်ချုပ်ရင်ပြတ်ချရာလေမောပါသူအားလုံးတည်ဆောင်သွားကြောင်းဒီထဲမှာမြို့တော်တယောင်ရဲ့စနီးဒေါ်လာမြေလေးပါဝင်သွားကြောင်းအဲကြောင့်ဇက်ပွဲကိုဆက်မကတော့ပဲဇာပနာကိစ္စကိုစီစဉ်ရမှာဖြစ်လို့ပစ္စည်းတွေတိတ်နေခြင်းဖြစ်ကြောင်းပြောပြပါရယ်လေပြကြရမှာပါဝင်သူတွေထဲမှာကျွန်တော်တို့ကုံသွယ်လေယာရုံကျုပ်ငွေစင်းဌာနခွဲကဦးဘုံနေတန်ခေါ်ရရှိတဲ့ဦးလေပါဝင်သွားကြောင်းကိုနောက်မှသိလိုက်ရပါတယ်မနေ့ကကျွန်တော်ကကျွန်တော်ရဲ့စာတီတောမြို့လေးမှာရှိတဲ့မိခင်ကြီးစီကိုအလဲသွားနေတဲ့အမေတငငချင်းကတော့ဆောခင်ရဲ့ဒုက္ခကြောင့်ကိုသိခဲ့ရတယ်။အမေထက်မှာနှစ်ပတ်ခန့်နေတုန်းတွင်မှာအမကြီးကတော့ဆောခင်ကြောင့်ကိုအဆုံးနဲ့ပြပြတဲ့အခါဘေးဥနာတက်လို့တနာမိပါတယ်။အမေနဲ့တော့ဆောခင်ကငယ်တငငချင်းကြီးမရင်ပမာချကြတယ်။တော့ဆောခင်ကမောင်နှမ၄ယောက်ရှိပြီးတော့အကိုနှစ်ယောက်အမတစ်ယောက်ရှိတယ်။တောင်တို့လုံးနဲ့အသက်မိုးကြပါတယ်။အမေတို့နှစ်ယောက်ကပြောမနာဆိုမနာအပြိုဘွားကသူ့အကိုကို့အကိုအမျိုးတော်ကျင်ပြီးအမေကိုသူ့အကိုတွေကကြိုက်တယ်။အမေကပြန်မကြိုက်ဘူး။အမေကလုပ်ရည်သိမလားဘူး။အလှဆုံးတစ်ခွက်တော့ရှိတယ်။သူ့ကောင်းကစပင်ကခြေဖနောက်ရိုက်နေသူမလို့သူတို့ခေတ်ကကလာသားတွေဝါနေသူဖြစ်ပါတယ်။လောစောခင်ကတော့လုပ်ရည်ဖြောင်းပြီးတော့အပြေမကောင်းရှာဘူး။တန်တဲ့မကောင်းပါရဲ့ပြောင်းနေတယောက်မျိုးမတော်ကြရပါမယ်အရက်ထဲမှာတွေ့တွေ့တို့နှစ်ယောက်ကအစွာဆုံးနဲ့အဆိုးဆုံးလို့ဘာကြီးကပြောကူတယ်မိက16နှစ်ထဲမှာအဖေနဲ့အနှောင်ကျပြီးတော့အချင်းပြင်းနေမှနေရတယ်အမေအနှောင်ကျလို့တာသမီ6ရတဲ့အချိန်မှာတော့ဆော့ခင်ကအဖြိုးကြီးပဲရှိပါသေးတယ်မမရရကျွန်တော်9တန်းကျောင်းသားတော့ဆော့ခင်မျိုးကပြန်လာတို့အိမ်မှာဆုံးမိတယ်တော်စောခင်ရဲ့ကိုခန္ဓာမှာရွှေတွေတည်နေပါတယ်။အမေကဝန်ထမ်းယူထားရတော့တော်စောခင်လိုမဝတ်နိုင်ချဘူး။သူမျိုးပြန်ကန်ဒီအမေကိုအဝတ်စားနဲ့မုံတွေလက်ဆောင်ပေးသွားပါတယ်။အဲ့ချိန်ကတော်စောခင်ကမန္တလေးမှာအိမ်ကနေပြီးတော့မန္တလေးလာရှိုးကွန်ကူတန်ရောင်းဝယ်နေသူဖြစ်ပါတယ်။လာရှိုးကပစ္စည်းတွေကိုမန္တလေးဈေးချုံမှာဟောက်တဲ့သူနဲ့လုပ်ဖြစ်ပြီးလုံခဲ့တော့နှစ်40လောက်ကမန္တလေးလာရှုလန်းကစီးပွားလို့လို့အကောင်းဆုံးချိန်လိုက်ဖြစ်ပါတယ်။ဒါကြောင့်တော့ဆောခင်တယောက်စီးပွားဖြစ်ပြီးချမ်းသာလာတယ်။သူ့အမေကိုအဝေးကထောက်ပံ့ပေးရင်းနဲ့တော့ဆောခင်အိမ်အောင်ချသွားတယ်။တော့ဆောခင်အိမ်အောင်ကျတော့အသက်30ကျော်ပြီ။သူ့အိမ်အောင်ကျတာရက်ကွက်ထဲကသူ့အမေလုံးဝမသိဘူး။တော့ဆောခင်ကိုယ်တိုင်ကလည်းသူ့အမေကိုပြောဘူး။အခုအမေစီမလာတာအနှစ်ကျော်ပြီ။ဒီနေ့ကတော့ကျွန်တော်ကအဖားစီလေသွားရင်လည်းအိန္ဒိကရက်ကတော့ကောက်တယောက်ကြမ်းမြင်ရတနုံထုတ်ပြီးဩကတာကိုကြားလိုက်ရတယ်။ဒါ
ါကြောင့်ခလေးပြပြီးဆက်ဆုံးမိပါတယ်သူ့သမီးမဆိုခင်အိမ်အောင်ပြူတာဘာသာကြားနဲ့ဆိုတာသိသွားလို့ရက်ကွက်ထဲကမန္တလေးမှာမျက်မြင်တွေ့ခဲ့ရလို့သူကလည်းတဆင်သိရတာလောကောက်ကအဲ့ဒီချိန်ကသူ့သမီးမဆိုခင်ကြောင့်စကားတော့မဟုတ်တော့ဘူးစိတ်နာသွားတယ်အိမ်အောင်ကြလို့လေးနှစ်လောက်ကြာတာတော့မေးစီမလာရရှာဘူးမင်္ဂလာလည်းမဆောင်ရဘူးကတော့ငွေဆိုတာဝေးကောင်းတဲ့ရင်စားကြရတယ်။လောစောခင်တားလေးမြောင်ရပြီးတော့ဈေးချုံမကြီးမှာအထည်ဆိုင်ဒီဇိုင်းပိုင်ထားတယ်။ကိုင်းတန်းဈေးပမာနှစ်ထပ်တိုက်တစ်လုံးကိုဝေးထားတယ်။ကျွန်တော်ဆယ်တန်းကျောင်းသားမှာလောစောခင်ကိုတခါတွေ့တယ်။ဒီကောလုံးမှာရွှေတွေတည်နေပြီးတော့သူ့အမေကတော့အကင်းလို့ဝမ်းမတတာမရှိတော့ဘူး။မသိသလိုနေကြအောင်တဆင်ကြရတယ်။အဲ့နောက်ပိုင်းလောစောခင်တယောက်သူ့အမေခင်ထံကိုမရောက်တော့ဘူး။တခါတည်းရန်မွေပို့တန်ကြရတယ်နောက်ပိုင်းမှာတော့ကျွန်တော်ကအစိုးရမှန်းဖြစ်ပြီးပြင်ပြင်းနဲ့မှတာဝန်ထမ်းဆောင်နေတဲ့သူတို့မိသားစုနဲ့အဆက်ပြတ်သွားရနေပေါင်းတော့ကြာသွားတယ်အခုတော်ဆောက်ခင်ကအသက်90ကျော်သူ့မိအိမ်တယောက်ထဲမှာတိတ်တိတ်ပုံနေရတဲ့ဆင်းရဲသားပေါ်ရောက်နေရတယ်ဒီဇလန်းကိုအစားဆုံးသိတဲ့သူကအမကြီးနဲ့မိကြီးဖြစ်ပါတယ်အမေနဲ့မကဈေးဝယ်သွားရင်လည်းအခုကမှမတည်ကြဘူးတော်ဆောက်ခင်ကသူ့အိမ်မှာတဲဖို့အချိန်ချင်းခေါ်လာကြောင်းတဲပြကြတယ်။စာရေးတော်ရေကစားသူတို့မိသားစုကကြွေးမွေးတယ်။ဒေါ်ဆောက်ခင်တို့အိမ်ကကိုင်းတန်းစိန်းနီးမှာရှိတဲ့နှစ်ထပ်တိုက်ကြီးဖြစ်ပါတယ်။အိမ်ရှိတဲ့အပီခွဲကမြင်တဲ့အုပ်ရည်တွေဟောင်းရှိတယ်။အဲ့ဒီရည်တွေကမော်တာဆင်ပြီးတော့အသုံးပြုရတယ်။အိမ်ထဲကိုဝင်လာသူကအဲ့ဒီအုပ်တွင်းလေးကိုဝေဝိုင်ဝင်ရစမြင်ဖြစ်ပါတယ်။အမေနဲ့မကရှီဟောင်းအုပ်ရည်တွေမှသိတယ်။သူတို့အိမ်ကဗုဒ္ဓဘာသာရကြောင်းတော်မရှိမှသိတယ်။အမေကတော်စောခင်ကိုဗုဒ္ဓဘာသာယူတာလားဘာသာခွဲယူတာလားမမေးရရှာဘူး။မမေးဆိုလေအမေကသူတို့လောက်စီပါမရှိတော့အားနာတယ်။ဒီလိုနဲ့ပဲသူ့သားနှစ်ယောက်လူပြိုတွေဖြစ်လာပြီးတော့အမေနဲ့အမကကြော်ရင်တဲတော့တည့်ရမှာတော့အမကြီးဈေးဝယ်တော့သူတို့အိမ်ကိုလိုက်တယ်တဲ့။ဆိုရှင်တော့တော်စောခင်ကအမကြီးကိုအခုလိုပြောပြတယ်။သူ့မကြီးနင်းကိုပြောစရာရှိတယ်။ကြည့်တော့ပြတာနားထောင်ပြီးရင်ဘယ်သူမှရှောက်မပြောရဘူးနော်။နင်းဦးလေးရောတာကြီးတားငယ်ပါမပြောနဲ့သူတို့ကမယုံဘူး။ငါတို့အိမ်ရှိကရွေးတဲ့နဲ့မှာတထောင်လောက်လူပိုလေး၅ယောက်ရှိတယ်။ခေါင်းကြည့်ပြီးတော့ခန္ဓာကိုသိတယ်။ငါ့ကိုစကားပြောချင်ရင်အဲ့ဒီရွေးရင်းပေါက်ထဲက၅ယောက်စလုံးထွက်တာအိမ်မထဲမှာလာလာပြောတယ်။သူတို့နေတာရှေ့တုန်းကတည်းသူတို့ကိုဒီမှာနေခွင့်ပေးပါဘဲမှသွားစရာမရှိဘူး။ဒီမှာစောင့်နေရတာဒီထက်စီဝါတောင်းကိုညီမေရေရင်းကိုမဖုတ်ပါနဲ့လို့ကြီးတော်ကိုအိမ်မက်ပေးတဲ့ခဏခဏပဲသူတို့အိမ်မက်ကလည်းကြီးတော်တယောက်ထဲကိုဝယ်ပေးတာကြီးတော်ကလည်းအေးနေကြပါမဖုတ်ဘူးစီဝါရေးဆင်ပြအောင်ကိုညီပါလို့ပြောရင်းနဲ့သူတို့လည်းပြုံးပြုံးပြုံးနဲ့တွင်းထဲကိုပြောင်းဝင်သွားတယ်အခုခတ်တာကသားကြီးတန်းငယ်တယောက်ကအိမ်တော်ပြုတော်မှာသူတို့အိမ်တော်ပြုရင်အခန်းတော်ပြီးရှေ့ကတခန်းချေရမယ်စီပင်ကိုတင်ထားတယ်မကြသေးဘူးစီစဉ်ပေးရင်တော့ခြေတခန့်တို့ဒီတခါရေတွင်းကအဝင်ဟွာတက်တယ်မှာခံနေတာအိတ်ခန်းဝင်ဝါနာမှာလက်တာနဲ့အဖေနဲ့သားလုပ်တွေကရေတွင်းကိုဖိုးချမယ်လို့တိုင်ပင်နေကြတယ်သူတို့တိုင်ပင်တာတွင်းထဲက9ယောက်တည်တယ်ကြီးတော်ကိုလာပြောကြတယ်အဲ့ဒါနဲ့ဘယ်လိုလုပ်ရင်ကောင်းမလဲအကြံပေးစမ်းပါဦးအမကြီးစီမှာအကြံတောင်းရှာတယ်ဘိုးဘက်ဒီဘက်ညံ့ညတ်တတပြောပြလိုက်တယ်ဒီလိုလုပ်ပါလားကြီးတော်ရည်ရင်းကဝင်သွားမှဆိုတော့မဝင်လည်းမခက်ရအောင်ရည်ရင်းကိုပေါင်ပြူနေပြည်ကြီးဘောကတစ်သားအဖုံတူတူဖုံရမထင်တာပဲကြီးတော့ဒေါ်စောခင်မျက်နှာပြုံးလာတယ်အေးဟုတ်တယ်ဒါဆိုရည်ရင်းမပို့ရတော့ဘူးပို့ဘက်ဒီဘက်ဆင်ပြေတယ်ကြီးတော်ကမနိုင်ဘူးလေဒီသားဖားတွေကတယူတန်းဒါတော့မှမနေကိုပြောရမှာစီပင်ကမင်းကြတော့တိုက်ရှိကိုတခန့်တူတယ်ရည်ရင်းကိုအုတ်ရုပ်ကိုဖြုတ်တစ်သားဖုံးနဲ့ဖုံးထားတယ်။အဲ့ချိန်မှာသူ့မိသားစုကစီးပွားတက်တော့မယ်။ဒါနှစ်ယောက်ရှေ့စိနောက်ဆက်အိမ်အောင်ကြတယ်။ဒါနှစ်ယောက်စလုံးကဘာသာကွဲဖြစ်တာကြောင့်ဘာသာကွဲနဲ့ပဲအိမ်အောင်ပြုတ်တယ်။ဈေးချုံယုံထဲဆိုင်နဲ့ဆိုင်ပုံမှန်တစ်ဆိုင်ပိုင်လာတယ်။ဒါနှစ်ယောက်ကကလေးတွေမူရကနေပြဿနာစားပါတယ်။တစ်ထက်အိမ်မကဧကန်မိဖို့ဆောင်အမေစားကန်ဧကန်ဘော်တက်ကအထက်လေးပစ္စည်းတွေအပြည့်တူထားတယ်။သားနှစ်ယောက်ကကလေးတွေမွေးပြန်ပြီးအိတ်ခန်းကကျင်းလာတယ်။
ရှေးကိုနောက်တခန့်တို့ဖို့စီစဉ်ညပြန်နေရှေးတခန့်တို့ရင်တော့ခြံစီရောအမိုးလောက်တော့မယ်ရေတွေကအခန်းလေးကိုပါသွားမယ်တခန့်တို့ဖို့အတွက်စီပင်ကိုတင်ရတယ်စီပင်ကချက်လာတော့အခန့်တို့မယ်အခန့်မတို့ဖို့တော့စောက်ခင်ပြောမရတော့ဘူးသူ့မှာအာဏာမရှိဘူးအဖေနဲ့တာနှစ်ယောက်ကညီနေပြီဒီ၃ယောက်အောင်တော့စောက်ခင်ပြေးပြီကြောင်ထုတ်ခင်ရတယ်ဒီလိုနဲ့စီပင်ကချတဲ့အခါရှေ့တခန့်တို့ရေတွင်းလေးကိုတဲပြေးဖိုးလိုက်ပါတယ်အသေးပိတ်အချောကင်တော့ရေတွင်းလေးပျောက်သွားတယ်အညာက၎င်းရဲ့မတော်စောက်ခင်ကိုအိမ်မက်လာပေးတယ်နေတို့ကငါတို့ချိန်ချိန်တောင်းမနေငါတို့မှနေစရာမရှိဘူးဒီမှာစောင့်နေတာနေတို့သိတယ်ပြည့်ရသားနဲ့တမင်လောက်တာနေတို့စီးပွားဖြစ်အောင်ငါတို့ကူညီခဲ့တယ်ဆောက်ရှောက်ခဲ့တယ်တောင်းပန်ခဲ့တယ်အခုငါတို့မှနေစရာမရှိဘူးငါတို့ပဲသွားရမှာလဲငါတို့ဘယ်မှာနေရမှာလဲတော့စောက်ခင်ရဲ့အိမ်မက်ထဲမှာအရှိကတ်တရလမ်းပေါ်ကလူပုလေးငါရောက်ခင်ဗျာငိုတုတ်ထိုင်သူကထိုင်ငိုသူကငိုလူလိမ့်သူကလူလိမ့်သူတို့ကိုတနာရှာတော့နေ့တောင်ကြားခဲ့မိတယ်အညာမနဲ့မိုးလင်းကနေ့ထိဒီလူပုလေးငါရောက်ခင်ဗျာသူတို့အိမ်လေးကိုကလေးကလေးနဲ့ကြည်ငါနေထောက်ခေါက်တော်ပြီးပြောက်ကသွားတယ်သူတို့ပေးရတဲ့တတိစကားကိုတော့စောက်ခင်တရားအောင်ကောင်းမှတ်မိတယ်ငါတို့နေစရာမရှိအောင်လုပ်တဲ့သူတွေနင်းတို့လေဒီတိုင်းမထားဘူးငါတို့တို့ဒုက္ခတွေ့ရမယ်အဲ့စကားကိုဒီနေ့ထိတော့စောက်ခင်နားထဲကမထွက်ဘူးအနေကစားပြီးတော့တလားတော့မပြည့်သေးဘူးမိသားစုပြဿနာစတတ်တယ်မှားထားတဲ့ပစ္စည်းတွေဘန်းခံရပြီးတော့အိမ်ကပစ္စည်းတွေတိမ်ခံရခဲ့တယ်အမှုခင်းနေဖြစ်ပြီးတော့ပြဿနာတစ်ခုပြီးတစ်ခုတော့စောက်ခင်တော့ကြုံရတယ်ငွေတွေလည်းတတ်တော့လဲကုန်တယ်စိုင်းငန်း၃ငန်းရောက်လို့အိမ်ပေါင်လိုက်ရတယ်ဒါပေမဲ့ငွေမလောက်သေးဘူးအင်းတို့ကတက်ရတဲ့စိနေလေးရောင်းလိုက်ရတယ်။ဒါပေမဲ့လည်းငွေကမလောက်ပြန်ဘူး။ပြန်ဆက်ဖို့အကျွေးကသိမ်းပေါင်းရာချီ။လောစောက်ခင်ပဲပြရမလဲ။လောက်ကျန်းကလည်းပုံ။ဒါနှစ်ယောက်နဲ့ကျွေးမမီးတွေမက်စီကိုပြေးလဲ။သူတယောက်တည်းကလည်းကလည်းနဲ့ကဲသူဝေးလာပြီ။ဒီနေရာမှာကျွန်တော်အတူတစ်ခုဝင်လာတယ်။လောစောက်ခင်ကကို့လူမျိုးကိုလက်ထပ်ခဲ့မယ်ဆိုရင်အခုလိုဝရလောကဆက်နေတဲ့ပြဿနာတွေမှာပြေးလည်အောင်ဖြေရှင်းနိုင်မှာတည်ကြပါရဲ့။ပြောက်ကြတုတ်တာသူ့ချွေးမအားလုံးပေါ့သူ့ဩစာကြောင့်ပဲသူ့ပြောတိုင်းပြီးစီမယ်ဒီတဲ့စီဝါတက်ဖို့ရရှိပါတယ်ဒါပေမဲ့အခုတော့သူ့ဘွားကြီးကကုကရမဲခဲ့ပြီဗုဒ္ဓဘာသာပေါ့ဘလောက်အဖြစ်တွေကျွတ်လို့မလဲပြောရင်တော့အောင်မင်းလုံရကြမယ်ကာယကံရှင်တည်ဆောင်ဖြစ်မှာပဲအမကြီးပြောတဲ့ဒီကြောင့်ကတတိပေါ်လို့ဆောက်ရှောက်သူတို့ထံမေတ္တာရပ်မိတယ်တကောင်ရံမှာမိမိအိမ်မက်မှတ်တယ်။အခုကိုင်းနေစီရှေ့ရခင်ကလူနေရောက်ကမရှိဘူး။အဲ့ဒီနေရာမှာဇီးရကြီးတစ်ဆောင်ရေကန်ကန်နဲ့အဲ့ဒီရေအုပ်တွင်းလေးရှိပါတယ်။နိမ့်နာမှာတော့ကြီးမားတဲ့မကြီးပင်ကြီးနဲ့ဖျားစီတီငယ်များစွာရှိတယ်။အစိုးကညံတော်အတော်လေးမြင့်ပါတယ်။များနာကုန်နိုင်တဲ့ဇီးရနဲ့တောက်သုံးရေအတင်းသုံးနိုင်မှုအတွက်ရှေးပြည်တွင်တည်ခဲ့တယ်ထင်တယ်။ရှေးမြေမှာပြင်းနေကဖျားတီကြောင်းကန်ဇီးရတွေဆောက်လို့လှူတဲ့နေ့ကအရှိတီးတက်လို့တဲ့အတွက်အဆောင်ရှက်တွေကိုမင်းအာနာနဲ့တည်ထားလိမ့်ရှိတယ်။ကျနာပုံကထက်ဆောမှထင်ပါတယ်။ဒီရေတွေလေးကအရင်တုန်းကပြီးလက်ချောမပါဘူး။အုတ်ခဲတစ်မျိုးတည်းစီထားတဲ့အုတ်ရေတွေနည်းနည်းလေးဖြစ်ပါတယ်။လူပူလေးငါယောက်ကအုတ်ဆန်ဆောင်တွေဖြစ်ပြီးရေတွေရဲ့အောက်ကြမ်းမှာနှစ်တောင်ခန့်တို့ရှိတဲ့ရွှေရင်းကားတွေကအရှောင်တက်လက်တောက်ပါနေတာကိုမြင်တွေ့လိုက်ရတယ်ဆိုတာတင်ပြရင်လည်းဇလန်လေးကိုအဆုံးသတ်ပြရစေခင်ဗျာ။နောက်ထောင်သူမိတ်ဆွေများလည်းကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ။